မပျော်ရွှင်ခြင်းနိုင်ငံတော်မြန်မာနိုင်ငံဟာဗရေသရစ်ခေတ်ကလေးကပျော်ပွဲရွှင်ပွဲအလွန်ပေါများတဲ့နိုင်ငံပါဆနလရာသီပွဲတော်များရှိသလိုလဲထုံမင်္ဂလာပွဲလှေသပင်ပွဲစတဲ့ပွဲတော်များကိုလည်းရှေးဘုရင်တွေကကျင်းပခဲ့ပါသေးတယ်မြန်မာနိုင်ငံမှာကိုလိုနီခေတ်အင်္ဂလိပ်အစိုးရအမှုတန်းအဖြစ်နှစ်ပေါင်းများစွာထမ်းဆောင်ခဲ့မှုတဲ့အင်္ဂလိပ်စာရေးဆရာကြီးမော်ရစ်ကောလစ်ကဗမာနိုင်ငံလိုပျော်ပွဲရွှင်ပွဲများတဲ့နိုင်ငံမတွေ့ဘူးသေးဘူးလို့မှတ်ချက်ပေးမှုပါတယ်21ရာစုရောက်တဲ့အခါမြန်မာတွေဟာရိုးရာပွဲတော်တွေနဲ့ပျော်ရတာအမရတော့ပဲခရစ်စမတ်ပွဲတော် Valentine Day ခရစ်သက်ဂရစ်နှစ်သက်ကူးပွဲတွေမှာပါဝင်ရောက်ပြီးတော့ဆင်နွှဲကြပါတော့တယ်ပျော်တယ်ဆိုတာမကောင်းဘူးလားလို့မေးခြင်းကောင်းပါတယ်လို့ဖြေရပါမယ်ဒါကြောင့်ဗမာစကားမှာပျော်ပျော်နေသေးတယ်လို့အဆိုရှိခဲ့တာဖြစ်ပါတယ်လူတစ်ယောက်နဲ့တစ်ယောက်တွေ့ကြရင်ပြုံးပြနှုတ်ဆက်တာကအစဆောင်းမွေးအောင်လို့ဝမ်းသာတာအလှမင်္ဂလာပွဲတွေကျင်းပပြီးဝမ်းမြောက်တာအထိအပြုံးနေရဲ့နောက်ွယ်မှာပျော်ရွှင်မှုတွေကိုတွေ့ရပါတယ်ဆက်ပြီးကြည့်မယ်ဆိုရင်တော့ပျော်ရွှင်မှုရဲ့နောက်မှာအောင်မြင်မှုဆိုတာကိုတွေ့ရပါဦးမယ်ပြီးခဲ့တဲ့ရက်က2022ခုနှစ်ကမ္ဘာဖလားဘောလုံးပြိုင်ပွဲနောက်ဆုံးဘောလုံးပွဲကိုကာတာနိုင်ငံဒိုဟာမြို့မှာကျင်းပခဲ့ပါတယ်အာဂျင်တီးနားနိုင်ငံဘောလုံးအသင်းနဲ့ပြင်သစ်ဘောလုံးအသင်းတို့ရှင်ပြိုင်ကစားကြတဲ့အဲ့ဒီပွဲကိုကမ္ဘာတစ်လွှာကဘောလုံးပရိသတ်တန်းပေါင်းများစွာကရုပ်သံကနေတဆင့်အားပေးကြေရှုကြပါတယ်ပြိုင်ပွဲမှာအာဂျင်တီးနားအသင်းကအနိုင်ရဘူးဆွဲပြီးတဲ့နောက်အာဂျင်တီးနားပရိသတ်တွေဟာအာဂျင်တီးနားနိုင်ငံမှာသာမကကမ္ဘာမြို့ကြီးတွေမှာပါလမ်းမပေါ်ထွက်ပြီးအောင်ပွဲခံကြပါတယ်။ဘောလုံးပရိသတ်တွေရဲ့အသေးကြောလီယိုနယ်မက်ဆီကိုဂုဏ်ပြုကြတာလည်းဖြစ်ပါလိမ့်မယ်။အဲကမ္ဘာသတင်းတွေကမက်ဆီနဲ့အာဂျင်တီးနားတို့ရဲ့အောင်မြင်မှုကိုနယူးယောက်၊မီယာမီ၊မီလန်၊မက်ဒရစ်၊ဆစ်ဒနီ၊တယ်လီဗစ်၊ဒက်ကာစတဲ့ပင်လယ်ရချားမြို့ကလူတွေစီအပျော်တွေကူးဆက်သွားစီပါတယ်မြန်မာနိုင်ငံကမက်ဆီပရိသတ်တွေကိုမပျော်ကြဘူးလားလို့မေးစရာရှိပါတယ်ပျော်တာပေါ့ဗျာအိမ်တွင်းအောင်ပြီပဲပျော်ရတာပေါ့နယူးယောက်မှာလို့ဆစ်ဒနီမှာလို့ဒက်ကာမှာလို့လမ်းမပေါ်ထွက်ပြီးတော့ဘယ်ပျော်နိုင်မှမလဲဘောလုံးပွဲအောင်မြင်မှုနဲ့ပတ်သက်ပြီးမြန်မာတွေပျော်ရွှင်ခွင့်ရတဲ့ပွဲတပွဲရှိခဲ့ပါတယ်2014ခုနှစ်အောက်တိုဘာလမှာကျင်းပခဲ့တဲ့U19 AFC Championship ပြိုင်ပွဲမှာမြန်မာလူငယ်အသင်းက UAE လူငယ်အသင်းကိုအနိုင်ရပြီး U19 ကမ္ဘာဖလားပြိုင်ပွဲ Semi Final အဆင့်ကိုတက်ရောက်သွားတော့မှာပါမြန်မာတွေအောင်ပွဲခံကြတာခုချိန်ထိအမှတ်ရစရာပါပဲအခုအခါမှာတော့ COVID ကပ်ရောဂါရဲ့ဒဏ်အာနာယူရောဂါတွေရဲ့ဒဏ်တွေကြောင့်မြန်မာတွေမှာပျော်စရာဆိုတာမရှိတော့ပါဘူးအခြားနိုင်ငံတွေက COVID ကြောင့်စီးပွားရေးဆုံးရှုံးမှုတွေကြကနလန်ထလာနိုင်ပေမဲ့မြန်မာနိုင်ငံကတော့အာနာယူကျဘူးတကောင်ကြောင့်ဆင်းရဲတွင်ပုံနှက်လာပါတယ်။လူဦးရေ90%ကျော်ရှိတဲ့နိုင်ငံမှာလူဦးရေ14%ကစားနပ်ရိက္ခာမဖူလုံမှုနဲ့ကြုံတွေ့နေကြရပါတယ်။စေဘေးရှောင်ဒုက္ခသည်တွေကတန်းနဲ့ချီရှိပြီးနေစဉ်တိုးပွားနေပါတယ်။ဆုံးရှုံးသွားရတဲ့အသက်အိုးအိမ်စီးစိမ်တွေကအများပြားပါပဲ။နေတိုင်းစစ်ဖြစ်နေတဲ့နိုင်ငံမှာဘယ်သူတွေကပျော်ရွှင်နိုင်မှာလဲ။ကုန်စည်နှုန်းတွေအစမတန်ကြီးမြင့်ပြီးနိုင်ငံခြားရင်းနှီးမြှုပ်နှံမှုမရှိသလောက်ဖြစ်နေတဲ့နိုင်ငံမှာဘယ်မှာလဲအောင်မြင်မှုဆရာတွေကျောင်းသားတွေကျန်းမာရေးဝန်ထမ်းတွေစီဒီအမ်ပြုလုပ်ထားချိန်မှာဘယ်မှာလဲပညာရေးကျန်းမာရေးအောင်မြင်မှုအားကစားအောင်မြင်ဖို့ဆိုတာအဝေးကြီးမှအဝေးကြီးပါမကြခင်ကဖီဘာခြေစမ်းပွဲဆိုပြီးမြန်မာအသင်းထိုင်းနဲ့တွားကစားတာ6-6မရှိနဲ့ရှုံးပါတဲ့အခုလေပါတဲ့မီဆူဘီရှိလျှက်စစ်ဖလားဆိုပြီးမြန်မာနိုင်ငံမှာအာဆီယံအသင်းတချို့နဲ့ရှင်ပြိုင်ကြပါဦးမယ်။လျှက်စစ်မီးမရတဲ့နိုင်ငံမှာလျှက်စစ်ကလျှက်စစ်ယထားတွေပြေးဖို့လျှက်စစ်ဖလားဘောလုံးပွဲကြီးပါကျင်းပမှာဆိုတော့ရင်မောစရာပေါ့။နိုင်ငံတစ်နိုင်ငံပျော်ရွှင်ဖို့ဆိုတာလူတူးချင်းကစတာပါ။လမ်းပေါ်မှာလူတွေတွာလာနေပေမဲ့အလုတ်ခွင်ထဲမှာအလုတ်လုံနေနေကြပေမဲ့လူတွေကပြုံးပြုံးရွှင်ရွှင်မရှိပဲဟိုကြောက်ရဒီကြောက်ရနဲ့မျက်နာတွေကမသားမယားဖြစ်နေရင်ဘယ်လိုလုပ်ဒီနိုင်ငံမှာပျော်ရွှင်နိုင်မှမလဲပျော်ရွှင်တဲ့နိုင်ငံဖြစ်မှလေတိုးတက်တဲ့နိုင်ငံဖြစ်မှာပါမပျော်ရွှင်ခြင်းနိုင်ငံအဖြစ်ကအဆုံးသတ်သွားဖို့အားလုံးကြိုးစားကြပါလို့တိုက်တွန်းလိုက်ပါတယ်ဟုတ်ကဲ့ပါຫນွေဦးတာယာရဲ့ဆောင်းပါးကိုကျွန်တော်ຫນွေလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်အရေးတော်ပုံအောင်ရမည်